ရုပ်မာရိုက်ဆိုင်လိုက်ကြတာမိုက်ကန်းလိုက်ကြပုံများပါတော့လူတစုအတွက်လူတို့ဟိုအင်းတွေကိုလူယုံမိတ်ရှုပ်မရိုက်ချက်တပြက်ခဲ့ကြတဲ့တို့ဟဲ့စစ်ခွေးမိတ်ဆာရယ်နင်တို့ငါတို့ရွာကိုလူယုံမိတ်ရှုပ်လို့ရချင်ရမယ်အညာတခွင်းလောင်းကိုစစ်မင်းလောက်တိုက်ပင်းပြီးဟုတ်ချုံလို့မရစေရဘူးဆိုတာအညာတို့ညာသားတို့ရဲ့တစ္ဆာတိတ်တာမဲ့ဟဲ့ဒါနဲ့များစစ်ကောင်စီရဲ့လို့ခက်ပြတ်ဆိုရလောက်ချင်သေးတယ်ဗါတဲ့တော့ရွေးကောက်ပွဲလည်းလုံးမလဲကျွတ်တော့ညာတို့တွေရှင်းရှင်းသိတာကအဲ့ဒါရွေးကောက်ပွဲမဟုတ်ဘူးမဖြစ်မနေလောက်လာမယ်ဆိုရင်တော့ခွေးကောက်ပွဲပဲဖြစ်ပါလိမ့်မတော်သူများမကောင်းကြောင်ကိုကောင်းကြောင်လည်းမပြောရပါဘူးတော့ကျို့တို့အညာပြတိုင်းတော်လေးတွေဆိုတာကမိမိတို့ပါဆက်ပြည်သူတန်ထွက်ဖို့ခိုင်ခိုင်မာမာဆုံးဖြတ်ရဲရဲဝင့်ဝင့်ရပ်တည်နေကြတဲ့သူတွေအညာဟာအညာခံတဲ့နာထပ်ပေါ်ပြီးအချင်းငယ်ခါကအညာခံနေရတဲ့ဒေသပါတော်ကြပါတော့ပေါ်ပြူလာစာနာမှုတွေနဲ့တော့ကိုချင်းစာပါတယ်ဆိုတာတွေမလို့ချင်းမိတာအမှန်ပါဒါနဲ့လေကျွတ်တို့မင်းပြောပြောနေတဲ့တိနိုင်ချင်းကြားနိုင်ချင်းမှာဘယင်းတစုလုံးတိကြားနိုင်တဲ့တကြားမင်းလို့အများကတည်းရဲ့အိုးဥမာကကြီးရဲ့ရှင်ကိုလဲကျွတ်တို့အညာသူတွေမေးချင်ပါသေးတယ်ကျွတ်တို့အညာကိုမတိလို့လားမမြင်လို့လားကျွတ်တို့အညာမှာဖြစ်ပြနေတဲ့ဟာတွေကိုတကယ်မတိလို့များတိတ်တိတ်လေးနင်းရသလားလို့မေးချင်ပါသေးတယ်အရှင်ရဲ့တန်တုကပလာမြတ်ကြောက်ပြာကြီးမတင်ဘူးလားတော့ကျွတ်တော့အညာသူတွေမှာငိုစရာမြတ်ရယ်ကောင်းနေပါပြီစော်ကားလို့စိတ်နေတော့မဟုတ်ပါဘူးတော့အာကိုစရာတွေကအာကိုချင်းစရာလို့မမြင်ရတော့တဲ့ခါမှာအတန်းနာလို့ပါတော့တကူးလာတယ်နေဘူးဘူးလေဘူးဘူးအတွေးဘူးတွေထိမိမေပြစ်နေရဲ့ရှင်နေဘူးတွေပူရင်သေးရလားနှွေးရဲ့အညာရောညာဆံမို့အညာပြစ်တိုင်းတော်လေးများအနေနဲ့ပြည်သူပါဇက်လို့အညာပြစ်တိုင်းတော်လေးများရဲ့ပြည်သူတန်တော်လာတန်ချက်ဆိုတာကြာဝရင်နာစင်လို့လားကြည့်စစ်ခွေးစစ်ခွေးအိုးအိုးစစ်ခွေးစစ်ခွေးအိုးအိုးစစ်ခွေးစစ်ခွေးစစ်ခွေးရှောလို့အိမ်မီလောင်တေးရပြန်ပြီးတော့တဲ့တောင်နဲ့စစ်ခွေးရှောလို့အိမ်မီလောင်မင်းတို့ရှောတဲ့အိုးအိမ်တွေစောက်တိုင်းရတာတွင်းနဲ့တွင်းနဲ့ရွှေရဲ့ဟိုလေးလေးစစ်ခွေးထွက်လို့ရွာပြန်မြင်လိုက်ရတာရင်ခွဲပက်လက်စစ်ခွေးဆိုတဲ့မိတ်စာရယ်နေဘူးရဲ့လာအိုးနဲ့အိမ်နဲ့နေဘူးရဲ့လာအိုးနဲ့အိမ်နဲ့စစ်ခွေးဆိုတဲ့မိတ်စာရယ်မိတော်ဒီငါမျက်ရည်တွေတကြရည်လို့စစ်ခွေးပြောလားတကြရည်လို့စစ်ခွေးပြောလားမင်းကမြည်ရဲ့စစ်ခွေးကောင်းကင်မင်းအောင်လိုက်မင်းတတာကမင်းရှို့ဘူးလားမင်းတတာကမင်းရှို့ဘူးလားစစ်ခွေးကောင်းကင်မင်းအောင်လိုက်ရွာတဲ့ကောင်းကင်မိကိုဒီရွာပြင်မှာမြည်ရဲ့ချောင်းစီရွာပြင်မှာမြည်ရဲ့ချောင်းစီရွာတဲ့ကောင်းကင်မိကိုဒီစစ်ချောင်းဝင်းလို့ရောက်ကြတယ်အိမ်မှာမီးတော်ပရာမြေလူအိမ်မှာမီးတော်ပရာမြေလူစစ်ချောင်း
Space
Thank you.